Desktop ma mien ya de graphical output ko ya bo twet background ma alot lut twa de da process di 3 khu shi de component ma no component 3 khu shi de x server compositor x client ha so tru ye ga blo alot lut ja da de ha so yin pratham so de khu ni ne web browser phwin ne kaisa ko sa bi sin na ji ya okay ha so yin user ga linux system ma graphical user interface bu wa ni bi web browser de khu ko sa bi yo phwin ne ha so yin tu ga mouse ko shwe bi lo ma web browser icon le ko nait lai okay element ni ne mouse ka la de input ka linux system ne ma shi ye base yo twa le so yin aisa ma si yo yauk twa de okay aisa ma si yo yauk twa de ai lo aisa ma si yauk twa le ka ma tu ka ba ti le lo mi lo shin okay nga wo graphical user interface bo no output de khu thauk pu twa mouse ka ni bi yo la bi taung so ni bi da bi me nga ka taung so da wo be ti de nga ko dai ba le so yin ba output pyan pya me so de knowledge calculation lou pu twa processing di nga ma ma shi u da so yin ai processing ko bdu wa lou pe ma le so yin compositor ka lou pe ma ta ke graphical user interface output ka ba pya ma so cha ma so user di browser icon nei nai me so yin browser da ba so desktop bo ma paw la ma monitor bo ma paw la ma bo no da so yin ai le mu tat sai ne respective ဒါ graphical output ကိုပြ ဖို့ အတွက်က ဘယ်သူက အဓိက တွက် ချက် ပြီး မှာ လဲ ဆို ရင် compositor က တွက် ချက် ပြီး မှာ ဒါ ဆို ရင် mouse က လာ တဲ့ input ကို x server က လက် ခံ တယ် ဒါ ပေမဲ့ x server သည် သူ ကိုယ် တိုင် ဘာ output ပြန် ပြ မယ် မသိ တဲ့ အတွက် ကြောင့် မလို့ တွက် ချက် ပေး နိုင် တဲ့ compositor စီ ကို တွား ပြီး တော့ မှာ လွှဲ လိုက် တယ် ဒါ ဆို ရင် x server က ပြော တယ် okay ငါ့ မှာ records တစ်ခု ရပ် ထား တယ် အဲ့ဒါက ဘာ လဲ ဆို လို့ ရှိရင် ဒါ mouse ကနေ ပြီး တော့ ဗော နော် browser ကို ဖွင့် နေ ဆို လို့ request တစ်ခု ရထား တယ် ငါ တော့ မ တွက် တတ် ဘူး တွက် တတ် တဲ့ main က တွက် ပြီး ဆို ပြီး တော့ compositor ကို ပြော လိုက် တယ် အဲ့ အချိန် မှာ compositor က နေ ပြီး တက်ဆိုင် တဲ့ graphic output တွေ ကို တွက် တယ် graphic ကို တုံး ပြီး တော့ ဗော နော် okay okay ဒါ ဆို ရင် သူ မှ ဒီ ဒါ ဒီလို error လေး တွေ ပါ မယ် ဒါ ဒီလို cross line လေး တွေ ပါ မယ် browser သည် ဒီလို ပုံစံ မျိုး ရှိ မယ် ဒါ compositor နေ တွက် ပေး လိုက် ပြီ compositor က တွက် ပြီး တော့ output ထုတ် ပြီး မှ ဘယ်သူ ပြန် ပြော လိုက် လဲ ဆို ရင် x server ကို ပြန် ပြော လိုက် တယ် ဒါ ဆို x server က နေ ပြီး တော့ သူ ရဲ့ compositor က ပြန် ပြော တဲ့ graphic output ကို သူ က လက် ခံ ရရှိ သွား ပြီ ဒါ ပေမဲ့ a server ကသူကိုယ်တိုင် output ကိုလည်းပြန်မပြတတ်ဘူး okay ဘယ်သူ့ကိုပြောပြန်ပြောလဲဆိုရင် web browser မှာရှိတဲ့ x client ကိုသူကပြန်ပြောတယ်ဘာကြောင့်လဲဆိုရင် user က web browser ဖွင့်တာလေ web browser ဖွင့်တဲ့အတွက်ကြောင့်မလို့ web browser မှာဘာရှိလဲဆိုရင် software မှာ x client ဆိုတဲ့ကောင်ရှိတယ်ဒါတွေကဒါ software တစ်ခုစီစဉ်မှာသူတို့နဲ့ graphical အတွက်သက်ဆိုင်တဲ့ client တွေဒီ x client တွေကတည်တံ့ထည့်ထားပြီးသားဆိုကြောင့်မလို့ကျွန်တော်တို့ဒီ microsoft web တုံးမဲ့ဆိုရင် microsoft web application မှာ microsoft web နဲ့သက်ဆိုင်တဲ့ x client ရှိရယ် a0 တုံးမဲ့ဆိုရင် a0 မှာလည်းပဲ agent နဲ့သက်ဆိုင်တဲ့ x client program တစ်ခုညှင်းစီမှာ program ကိုထုတ်လိုက်တဲ့ company ကနေပြီးတော့ထည့်လိုက်ပေးလိုက်တဲ့ x client တစ်ခုညှင်းစီရှိ Okay အဲ့ဒီအချိန်မှာ x server ကနေပြီးတော့ तू compositor ကနေပြီးတော့ပြန်လဲလက်ခံရရှိတဲ့ output ကို तू ကိုယ်နဲ့ monitor ပေါ်မှာပြန်မပြတဲ့အတွက်ကြောင့်မလို့ဘာလို့ပေးလိုက်လဲ x client စီကိုပို့ပေးလိုက်တယ် x client စီကိုပို့တဲ့အခါမှာလည်းပဲသက်ဆိုင်တဲ့ x client စီကိုပဲ तू ကပို့တာနော် web browser ကိုဖွင့်တာဖြစ်တဲ့အတွက်ကြောင့်မလို့ web browser နဲ့သက်ဆိုင်တဲ့ x client စီကိုပဲ web server ကပြန် sorry x server ကပြန်ပို့ပေးလိုက်တယ်အဲ့ဒီအချိန်မှာ web browser က x client က graphical user interface output ကိုလက်ခံရရှိပြီးတော့ monitor ပေါ်မှာဘယ်လိုပြန်ပြရမလဲဆိုတဲ့ပုံစံကို तू ကတည်တယ်အဲ့အချိန်မှာ user ကိုဗာလဲဆိုလို့ရှိရင်တက်ဆိုင်ရဲ့ဒီလိုမျိုး browser image ကိုလာပြီးတော့ပြ။ဒါဆိုရင် browser တစ်ခုဖွင့်တဲ့အခါမှာပဲအဓိကအလုပ်လုပ်သွားတဲ့ component ဒီဗာလဲ၃ခု x server compositor x client okay ဒါဆိုရင် x server ကဘယ်လိုလုပ်ပေးရလဲဆိုရင်ဂျားတဲ့ကနေပြီးတော့ तू ကဒါဗာဆိုရင်ဒါ
Oh, median layer ba no median layer a line tu alu lou bia adika api x client ko composer tha ne ja ma tu communication yang chait set bia bo a so chanaw pyan mi yo a ne chou mae so yin da ko ye linux system ma belo myo da graphical user interface tuk ko be lou lai lou lai sa bi yo thit twei ka ma ga ba le aisa ba ne okay ko a import tuk thai lai de keyboard ka ni bi yo a so le key ko yai mae okay a so le key ko yai de khan ma le be ba le notepad the ma yai mae so ja ba so da so yin a so le key ko keyboard ka ni hne lai bi so ne aisa ba ka ni bi yo okay nga ma keyboard ka ni bi broadcast tuk ya tha de composer a sign le ko me twet chat bi yo graphical output ya au pya bi okay composer ka twet chat de aisa ba ko pyan bo be de aisa ba ka tu ko ran pyan output pya de la ma pya de de cha mo notepad ye x client si ko pyan bi yo po lai de ai ka ma notepad the ma chaw lo di ba o min ya le a so le sign ko min ya de da di aisa ba composer a x client ye belo lo le so de pounsan bo no linux system ma da chaw lo ti ya ဟန်ဆိုရင်တကယ်တကယ်နောက်ွယ်ကနေပြီးတော့ဒါ graphic ရဲ့ output ရအောင်တွက်ချက်ပေးနေတဲ့အကောင်ကပါလေ composer composer ကအဓိက main ပေါ့ဒါပေမဲ့လည်း composer ကအဓိက main လို့ပြောပြမိမယ်လေအိဆာပါကလည်းပါလေသူလည်းအဓိက main ပါလေသူသားမရှိလို့ရှိလို့ရှိရင်ဒါ hardware တွေကနေပြီးတော့ရတဲ့ input ကိုဘယ်သူမှသိမှာမဟုတ်ဘူး hardware ကနေရတဲ့ input ကို composer ကလည်းလက်မခံတတ်ဘူး x client ကလည်းလက်မခံတတ်ဘူးအဲ့ဒီအတိုင်းပဲအိဆာပါသားမရှိလို့ရှိရင် composer ကပြန်ပြောပြရတဲ့ graphic ရဲ့ output ကိုလည်းတက်ဆိုင်တဲ့ application ရဲ့ x client ကိုလည်းပြန်မပေးတော့။ဒါဆိုရင်ပါလေအိဆာပါကလည်းအရေးကြီးတဲ့မှာပါလေ composer ကလည်းတကယ် brain ပေါ့နော်။ဒါ graphic ရဲ့ output ကိုထုတ်ပေးဖို့အတွက်အရေးကြီးတဲ့အခန်းကဏ္ဍကနေပြီးတော့သွားတယ်။ဒါဆိုကျွန်တော်တို့ကဒါဘာကြီးလေ့လာခဲ့ပြီးသွားပြီလေ။အိဆာပါနဲ့ x client ရဲ့ composer တွေအကြောင်းကိုလေ့လာခဲ့ပြီးသွားပြီ။ခုနပြောခဲ့ရရှိရဲ့application တခုကြီးဒီတိုင်းမှာပေါ့နော်သူတို့ company ကထုတ်လိုက်တဲ့တွေက graphic ကပြဖို့အတွက်တက်ဆိုင်နေပါလေ x client တခုချင်းစီရှိတယ်အဲ့ဒီတိုင်းမှာ operating system တွေမှာလည်းသူတို့အတွက်တက်ဆိုင်နေ x client တခုချင်းစီရှိမျိုးလုံးထဲမှာမြင်အောင်ပြောမယ်ဆိုရင်ကျွန်တော်တို့ windows 7ရဲ့ ui structure ဖွဲ့စည်းပုံနဲ့ windows 10ရဲ့ ui structure ဖွဲ့စည်းပုံနဲ့တူလားမတူအဲ့ဒီတိုင်းမှာ windows 7ရဲ့ ui structure ဖွဲ့စည်းပုံနဲ့ကျွန်တော်တို့ဒါ windowsဆိုကြပါစို့ HP ရဲ့ UI structure ဖွဲ့စည်းပုံနဲ့တူလားမတူဘူးဒါဆိုရင် Windows 10မှာကဒီလိုပုံစံမျိုးပါလေကျွန်တော်တို့မှာ search bar လေးတွေပြီးတော့ဒီလိုမျိုးပေါ့နော် icon လေးတွေဟာဒီလို feature လေးတွေပါတယ်တကယ်တကယ် Windows 7မှာဒီနားမှာ search bar ပါလားမပါဘူးသူနာပါတယ်ဒီဘက်နားမှာပဲဒါ search လုပ်လို့ရတဲ့တစ်ခုလည်းပါတယ်ပြီးတော့ဒီလိုမျိုး icon တွေလည်းအပြည့်စုံမပါဘူးဒါဆိုရင် operating system တစ်ခုချင်းတူတူတောင်မှ Windows 7ရဲ့ UI structure ဖွဲ့စည်းပုံနဲ့ Windows 10ရဲ့ UI structure ဖွဲ့စည်းပုံနဲ့ဘာဖြစ်နေလဲကွဲနေဘာကြောင့်ကွဲနေရလဲလို့မေးသူတို့ဒီoperating system တွေကလည်း different x client ကိုတုံးထားတဲ့အတွက်ကြောင့်မလို့ okay အဲ့တိုင်းပဲ same operating system ဟိုမှာ same operating system ဟိုမှာ different version ဖြစ်နေလို့ရှိရင် x client တွေကကွဲသေးတာ okay different operating system ဆိုရင် x client ကပိုတော့မှကွဲသေးဥပမာဆိုရပါစို့ windows မှာတုံးထားတဲ့ ui ဖွဲ့စည်းထားတဲ့ x client နဲ့ linux မှာတုံးထားတဲ့ ui ဖွဲ့စည်းထားတဲ့ x client နဲ့တူလားမတူဘူးဒါဆိုကျွန်တော်ကြည့်ကြည့်အောင်ဒီမှာ windows မှာဒါWindows operating system app running ဖြစ်လိုက်ပြီဆိုတော့လည်းဘယ်လိုပုံစံမျိုးမြင်ရလဲဒီလို UI structure မျိုးမြင်ရတယ်ဒါပေမဲ့ Linux ရဲ့ Ubuntu ဒါ distro မှာသွားကြည့်အောင်သူ့ရဲ့ UI structure ဖွဲ့စည်းပုံတူလားမတူသူကဘာဖြစ်သွားလဲဒီဘေးနားမှာ icon တွေပေါ်လာတယ်ဒီမှာ search bar ကြီးဘာကြီးလည်းမရှိတော့ဘူးဒါသူ့ရဲ့ icon တွေကဒီအပေါ်တက်သွားတယ် okay ဘာဖြစ်လို့လဲသူ့မှာ different operating system အတွက် x client ရှိနေတဲ့အတွက်ကြောင့်မလို့အဲ့ဒီအတိုင်းပဲ Linux ရဲ့နောက်ထပ်ဒါလည်းဆိုရင် distro တစ်ခုဖြစ်တဲ့ Kali Linux ကိုသွားကြည့်အောင် Okay Linux ကနေတုံးထလာခြင်းအတူတူတော့မှ Okay เนาะ Linux ကနေတုံးထလာခြင်းအတူတူမှ distro ကွဲသွားရင် Ubuntu မှာတုံးထတဲ့ UI structure ဖွဲ့စည်းပုံနဲ့ Kali Linux မှာတုံးထတဲ့ UI structure ဖွဲ့စည်းပုံနဲ့တူသေးလားမတူဘာကြောင့်မတူပါလဲလို့မေးရင် Ubuntu operating system ဒီသူ့အတွက် x client တစ်ခုကိုတည်တံ့တုံးတယ်အဲ့ဒီတိုင်းပဲ Kali Linux ကလည်းပဲသူ့အတွက် x client operating system အတွက် x client ကိုတီတန်တခုတုံးတယ်အဲ့လိုမျိုး x client ကမတူဘဲနဲ့ क्वे ပြနေရတဲ့အတွက်ကြောင့်ဖြစ်နေရတယ်သူတို့မှာရှိနေတဲ့ ui structure ဖွဲ့စည်းပုံတွေကလည်း क्वे ပြနေတာဟုတ်နားလေရโอเคဒါဆိုရင်ကျွန်တော်ဒီကိုယ့်ရဲ့ဆက်မှာပေါ့နော်ဘာ operate ကိုယ့်ရဲ့ဆက်ရဲ့ operating system မှာပေါ့နော်ဘာ x client အမျိုးအစားတုံးနေရဆိုတာကိုတစ်ချက် check လုပ်ကြည့်မယ်ပေါ့โอเคအဲ့ဒါက command ကကျွန်တော်ဒီမှာပေါ့နော်ဒီ command ပေါ့နော်ဒါ online ပေါ်မှာပဲ share လိုက်တာโอเคဒီ command ကိုဒီမှာရိုက်ကြည့်လိုက်မယ်โอเคဒီမှာတွေ့လားမသိဘူး Ubuntu GNOME โอเคဒီ GNOME ဆိုတဲ့ဥစ္စာကိုဘာလို့ခေါ်လဲလို့မေးရင် Windows Desktop Environment လို့ sorry Desktop Environment လို့ခေါ် Desktop Environment ပေါ့နော်ဒီ Desktop Environment ကိုတနည်းအဖြစ်ဘာလို့သိရမလဲဆိုရင် ဒီ Ubuntu Operating System ရဲ့ X client အဖြစ်နေနဲ့သိရမှာဒါဆိုရင်
D Ubuntu operating system မှာ ဘာကို သုံးထားလဲ Gnome ဆိုတဲ့ X client ကို အသုံး ပြုထားတာ ဒါဆိုရင် Gnome ဆိုတဲ့ account ကို ပေါ့နော် သုံးထားလို့ရှိရင် သူ့ရဲ့ UI ဖွဲ့စည်းပုံက ဘယ်လို ဖြစ်မှာလဲ ဒီပုံစံ အတိုင်း ဖြစ်နေမှာ ဒါဆိုရင် Linux မှာ ခုနက ပြောထားတယ် သူက ဘာလဲ မတူညီတဲ့ UI ဖွဲ့စည်းပုံ ရှိနေ ဒါဆိုရင် ဒီ Kali Linux က ဘာ desktop environment အမျိုးအစားကို သုံးထားရလဲ တနည်းအားဖြင့် ဘာ X client အမျိုးအစားကို သုံးထားတယ် ကြည့်ကြည့်မယ် ခုနက command နဲ့ပဲ Okay ဒီမှာ တွေ့လားမသိဘူး HFCE HFCE ရလဲပါလဲ X client အမျိုးအစားတစ်ခုပဲ तू ကလည်းပဲ desktop environment အမျိုးအစားတစ်ခု တနည်းပြောမယ်ဆိုရင် X client အမျိုးအစားတစ်ခု ဒီမှာကျွန်တော် online ပေါ်မှာ ကြည့်လို့ရရနော် Okay Gino Okay Gino မှာ တွေ့လားမသိဘူး သူဒီပါလဲ GNU software အတွက်ပေါ့နော် sorry ဒီမှာ GNU နဲ့လောက်ထားတဲ့ ဒါ software တွေအတွက်ပေါ့ GNU နဲ့ kernel နဲ့ပေါင်းထားပြီးထုတ်တဲ့ distro အမျိုးအစားတွေအတွက် Gnome ဒီပါလဲ default အနေနဲ့ ပါတဲ့ကောင် ဒီဘက်က Kali Linux မှာကျတော့ तू ကလည်းပဲ GNU သုံးထားတာမှန်ပြီမဲ့ तू မှာကျတော့ပါလဲ update မြင်လာတယ် ခုနကျွန်တော်ပါလဲ အမှ HFC တွေ့လားမသိဘူး ဒီ X client ကိုအသုံးပြုထားပါပေါ့နော် ဒါဆိုရင်ကျွန်တော်ကပါလဲ ကိုယ့်ရဲ့ ဒါ operating system မှာ default အနေနဲ့ ဘာ X client အမျိုးအစားတွေအသုံးပြုထားလဲဆိုတာကိုကြည့်လို့ရတယ်အဲ့ဒါတွေမကဘာ ထပ်လုပ်လို့ရသေးလဲဆိုရင် ကိုယ့်ရဲ့ operating system မှာကိုက Gnome ဆိုတဲ့ X client ကိုမကြိုက်ဘူးဒီ UI ဖွဲ့စည်းပုံကိုမကြိုက်ဘူးတခြား UI ဖွဲ့စည်းပုံနဲ့ စောက်ထားတဲ့ X client တခုကိုသုံးကျင်လာဆိုလဲသုံးလို့ရတယ်ဒါဆိုရင်အဲ့လိုမျိုးကိုကမကြိုက်တဲ့အခါမှာပေါ့နော်ဘယ်လိုမျိုး X client ကိုအသုံးပြုမလဲ တခြား X client တခုကိုဘယ်လိုအပြောင်းပြီးတော့အသုံးပြုမလဲပေါ့ဒါကိုကျွန်တော်တို့ဘာလဲဆိုရင်ထပ်ပြီးတော့မှလေ့လာကြည့်မယ် ဒါဆိုရင်အခုဒီ tutorial မှာဘာကိုစမ်းကြည့်မယ်ဆိုတော့ကျွန်တော်တို့ KDE ဆိုတဲ့ account တခုရှိတယ်သူကလည်းပဲ name ကြီးရပါတော့ KDE Plasma ဒီ KDE Plasma ဆိုတဲ့အကောင်ကိုဘာလို့ကြည့်မယ်ဆိုရင်ကျွန်တော် Ubuntu ပေါ်မှာ install လုပ်ကြည့်မယ်။အိုကေဒီမှာကျွန်တော်ဘာလဲဆိုရင်ဒီ KDE ဆိုတဲ့အကောင်ပေါ့နော်ဒီကောင်ကိုတုံးမယ်။အိုကေ ပထမဆုံးအနေနဲ့ KDE Plasma desktop ပေါ့ဒီကောင် KDE standard okay KDE standard ကိုတုံးမယ်။ဒီကောင်ကိုဒါ version 3 ခုရှိရပါတော့ KDE full နဲ့ KDE standard KDE plasma desktop okay ဒီ 3 ခုလုံးကဘာလဲဆိုရင်ကိုယ့်စိတ်ကြိုက်ပါတော့အမ notebook လည်းတခုရှိသေးရယ်ဘာလဲဆိုရင်ဒီကတော့တခုကတော့ version အနေနဲ့ကွာတယ်ပေါ့နော် okay သူအသေးစိတ်ကိုဒီမှာဖတ်ကြည့်ကြရဲ standard ဆိုရင်တော့ဘာ feature တွေရမယ် ဒါ full ဆိုရင်တော့ဘာ feature တွေရမယ် plasma desktop ဆိုရင်တော့ဘာ feature တွေလဲပေါ့နော် ဒါမျိုးတွေပေါ့ okay ဒါဆိုကျွန်တော်နည်းနည်း file size နေတဲ့ plasma ကို desktop ပဲအရင်ဖန်ဟိုအရင်စမ်းကြီးလိုက်မယ်နော် ဘာလို့ဆိုကျွန်တော်ကဟို file size အများကြီးမစွဲခြင်းလို့ okay ဒီမှာဆိုရင် तू standard ဆိုရင်တော့ဒီမှာ email client တွေရော download manager တွေရော web browser တွေရောအကုန်ပါဒီ plasma မှာဆိုလို့ရှိရင်တော့ဒါဘာလဲဆိုရင် KDE ရပါတော့ဒါသူ့ရဲ့ intro UI သဘောတရားလေးပေါ့ဟိုရပါတယ်ကျွန်တော်မှာ standard ပဲစမ်းပြပါလိုက်မယ်တခါလဲဟိုဘာဖြစ်သွား okay standard လေးစမ်းပြလိုက်မယ် okay ဒီမှာဒီ command ကိုဘာလုပ်လိုက်မယ်ဆိုရင် install လုပ်လိုက်မယ်ပေါ့နော် okay yes တော်မှာ 1k ကျော်တော်နေပါလာတော့ရှိရပြဆိုတော့ကျွန်တော် video ကိုခဏ pause ထားလိုက်မယ် okay ကျွန်တော်ဒီမှာ install လုပ်ပြီးသွားပြီဆိုတော့ဒီလိုပုံစံလေးပေါ်လာလိမ့်မယ်ပေါ့နော် okay ဒီမှာ okay နှိပ်လိုက်မယ် ဒီမှာ SDN ဆိုရဲ SDDN ဆိုရဲဟာကိုယူလိုက်မယ်ပေါ့နော် ကျွန်တော်ဒီမှာတခြားယူရမှာဘူး ဒီမှာဘယ်လိုမျိုး installation လုပ်ရမယ်ဆိုတာကို ဒီ website မှာပြထားတယ်ပေါ့ okay ဒီမှာ SDDN ယူထားတယ် okay ဒီမှာ SDDN ယူလိုက်ပြီ okay နှိပ်လိုက်ပြီ ဒီမှာ reading database နဲ့ပါဆို processing လုပ်သွားလိမ့်မယ်ပေါ့နော် ဒါကိုလည်းကျွန်တော်တို့ခဏစောက်ပေးရမယ် တကယ်လို့ processing ပြီးသွားလို့ရှိရင်တော့ ဒါကျွန်တော်တခါ login ပြန်ပြီးဝင်ပြမယ်ပေါ့ okay ခဏစောက်ပေးရမယ် ကျွန်တော်စကပေါ့နော်ဘာပြန်ဖြစ်လိုက်ပြီလဲဆိုရင် restart ပြန်တက်လာပြီပေါ့နော် restart ချလာတာပြန်တက်လာပြီ okay အဲ့ဘာတော့နေဖြစ်တဲ့အခါမှာ UI လေးကဒီလိုလေးဖြစ်နေလိမ့်မယ် ဒါကျွန်တော်ဒါကိုတစ်ချက်နှိပ်လိုက်မယ် ဒီမှာဘာဖြစ်သွားပြီလဲဆိုရင် desktop UI ကဘာဖြစ်သွားပြီလဲတော်တော်လေးဥမာကွဲသွားပြီပေါ့ ဒါဒီကျွန်တော်တို့ Ubuntu မှာမြင်နေရတဲ့ default login ရဲ့ UI system မဟုတ်ဘဲနဲ့ဒါကဘာမှဖြစ်နေရလဲဆိုရင် plasma ဒါ KDE plasma ပေါ့နော် ဒီမှာတွေ့လားမသိဘူး session ဒီပါလေ plasma ဆိုပြီးပြနေ ပထမဆုံးက Ubuntu က default သုံးနဲ့ ဒါ desktop environment တကယ်ဖြစ်ပြမယ်ဆိုရင် operating system ရဲ့ X client ကဘာလဲ Gnome အခုတခါမှာပါလေ KDE plasma ဒါဆိုရင်ကျွန်တော်ဒီ set တဲ့ကို login ဝင်လိုက်မယ် okay ဒီမှာ login ဝင်လိုက်ပြီ
ဟုတ်ကဲ့ဒီမှာဒါဆိုရင်ဒါဆိုရင်ကေဒီစစ်စတန်နဲ့သွားတာဖြစ်တော့ကြောင်မလို့ဒါသူ့ရဲ့မှာကြည့်လိုက်ပါနော်ယူအန်ဖွဲ့စည်းပုံကဘယ်လိုဖြစ်သွားပြီလဲတမျိုးဖြစ်သွားပြီဒါနည်းနည်းဘာနဲ့တော့တူတယ်ဆိုကျွန်တော်ဒါဝင်းနှုံးနဲ့တောင်မှနည်းနည်းတော့တူတယ်နော်သူ့ရဲ့ယူအန်ဖွဲ့စည်းပုံကလေဝင်းနှုံးနဲ့မှနည်းနည်းတော့တူတယ်အောက်မှာဒါဆိုရင် assistant certain တို့ Okay, log out to live. Not talking about it. Dima, do you know? KD plus my Dima Palace will go to Argene, Palais, Exclaim, go Julia. I could order the Linux system, my D Ubuntu, my no installed Rade Palais, KDE, Exclaim system, the Gucci, the BY, Ubuntu, a Palais, the four Palais, Exclaim, the Gucci. As we go out to my login when I come up, go up, exclaim it. Don't you be my UN group position? You could all the plasma, eh? You have to jump on a login when I come up here, eh? Plasma, eh? KD plasma, one of KD plasma, eh? UN position pin. I could come out to know about Domes, eh? Ubuntu, eh? Okay, Ubuntu, Domes, eh? Ubuntu, such change, we like. ဒါဆိုဘာဖြစ်သွားပြီလဲဒါဥပန်တူဒါဒက်ဖော့ဥပန်တူကြီးထင်တယ်ဒါဆိုဒက်ဖော့ဥပန်တူမဟုတ်ဘယ်လဲကျွန်တော်ဒါခုနကအချက်ကြီးကြီးအောင်လော့ဂ်အောက်ပြန်ထွက်လိုက်မယ်ကျွန်တော်ကဝေးလန်းထင်တယ်ကျွန်တော်ရဲ့သုံးနှုတ်စာအစ်ကလိုင်းယားကပါနော်ဒါဥပန်တူမဟုတ်ဘယ်နဲ့ဥပန်တူဝေးလန်းထင်တယ်โอเคဥပန်တူဝေးလန်းလည်းမဟုတ်သေးဘူးဒါဆိုရင် ဒါကြောင့်ဒီမှာ UN ရဲ့နည်းနည်းကွဲနေသေးရပါတော့ UN ရဲ့နည်းနည်းကွဲနေရရှိတယ်။โอเคလော့ဂ်အောက်။ဒါလော့ဂ်အောက်ချလာမြောက်ဆိုကျွန်တော် ရီစက်ချလိုက်ပြီးတော့မှဘာလဲဆိုရင်ဥပန်းတူဝင်းလမ်းမှုပဲနဲ့အားဒီကောင်တစ်ခေါက်တစ်ချက်ယူကြည့်မှာပေါ့နော်ဒီကောင်လည်းမှုသေးဘူးတဲ့ကျွန်တော်လည်းလော့ဂ်အောက်ပြန်ချကြည့်လာအောင်မယ်ဒီဘိုင်းဆိုဒီမှာဟိုဝင်းဒီဥပန်းတူမှာဘာလဲဆိုလို့ရှိရင်သူ့ရဲ့တုံးထားတဲ့ဒါအစ်ကလိုင်းယားကတုံးလေးခုလောက်ရှိနေရပါတော့ ဒါမှမဟုတ်ကျွန်တော်ကတစ်ခုပြီးတစ်ခုရီစက်ချပြီးပြန်သွားကြည့်မယ်။โอเคဒါဆိုဥပန်းတူဝင်းလမ်းမဟုတ်သေးနေတာဥပန်းတူဟိုအိစာကြီး။ဒီကောင်မှမဟုတ်ဘူးဆိုရင်တော့ကျွန်တော်ရဲ့ UI နေကဘာဖြစ်သွားလဲဆိုလို့ရှိရင်တခြားအင်ဗိုင်းရွန်းမန့်တစ်ခုကဒါတုံးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ UI နေကလည်းနည်းနည်းတော့ပြောင်းသွားတယ်တွေ့လားမသိဘူး။မူလတက်ဖော်တော့အရှိတော့ကဒီနားမှာဒါဒီလိုရ
ပြောလို့ရှိရင်
ဟာကျွန်တော်ကတခြားအင်ဖာရိုမန့်တစ်ခုကယူအန်ကိုပြောင်းပြီးသုံးလာပြီးတော့ကြောင့်ဘာသူ့မှာရှိနေတက်ဖော့ယူအန်နေပါနေနဲ့အပြောင်းလဲဖြစ်သွားတာဒါဒီလောက်ကတော့နည်းနည်းအချင်းချက်ဆိုတော့ရှိရအောင်เนาะဒါဆိုရင်ကိုကဒါဟောပေါ့ ဒီ display မှာဆိုရင် okay display မှာဆိုရင်အဆင်ပြေပါเนาะဒါဆိုရင်ကျွန်တော်ရဲ့ဘာဖြစ်သွားပြီလဲမူရင်းရှိနေတဲ့X client ရဲ့အမျိုးအစားဖြစ်တဲ့ဒါ ဒါ UI ကို changes လုပ်တဲ့ case မျိုးတွေကတော့တွေ့ရမှာမဟုတ်ပါဘူးပေါ့နော်အဲဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ဒီ video မှာတော့ဒီလောက်ပါပဲနောက် video ရောက်တဲ့အခါမှာဘာကို ထပ်ပြီးလေးလာမယ်လို့ရှိရင်ဒါ service တွေအကြောင်းကို ထပ်ပြီးလေးလာမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်